မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင် Excel software ထဲမှာကျွန်တော်တို့စာရင်းတွေပေါင်းတဲ့အခါကိန်းဂဏန်းတွေပေါင်းတဲ့အခါမှာပေါင်းလို့ရနိုင်တဲ့နည်းလမ်းလေးတွေကအများကြီးပဲရှိတယ်အဲ့ထဲကနေပြီးတော့မှကျွန်တော်တို့ရိုးရိုးပေါင်းတာနဲ့ Subtotal နဲ့ပေါင်းတာနဲ့ဘယ်လိုမျိုးကွာခြားလဲသူတို့တွေကဘယ်လိုပုံစံတွေနဲ့အလုပ်လုပ်လဲဆိုတာလေးတွေကိုသိရှိနားလည်သွားအောင်ကျွန်တော်ဒီရဲ့သင်ခန်းစာလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်ဒါလေးကိုလက်တွေ့ပြပေးဖို့ရာအတွက်နမူနာပြုလုပ်ပြပေးထားတဲ့ Excel ဇယားဖိုင်လေးကိုတစ်ချက်လောက်ဖွင့်လိုက်ပါမယ်အခုဒီမှာဆိုရင်ကျွန်တော်တို့နံပါတ်စံတွေရှိမယ်store name တွေရှိမယ်ပေါ့ January February March April လအရေအတွက်တွေရှိမယ်ဒီမှာကျွန်တော်တို့ total လေးတွေပေါင်းထားတယ်ပေါ့နော်အဲ့တော့ဒီလိုမျိုးကျွန်တော်တို့က total တွေအားလုံးကိုပေါင်းတဲ့အခါမှာကျွန်တော်တို့ကပုံမှန်အတိုင်းပေါင်းတာကတော့ auto sum နဲ့ပေါင်းရင်ပေါင်းမယ်ဒါမှမဟုတ်ကျွန်တော်တို့ sum formula ကိုသုံးပြီးတော့မှကျွန်တော်တို့ပေါင်းရင်ပေါင်းမယ်ပေါ့ဒီလိုမျိုးကျွန်တော်တို့က auto sum တွေနဲ့ပေါင်းတာနဲ့ရိုးရိုး sum နဲ့ပေါင်းတာနဲ့ကျွန်တော်တို့ subtotal function တွေကိုသုံးပြီးတော့မှပေါင်းတာနဲ့သူတို့တွေကဘလို့ကွာလဲဘလို့ကွာခြားမှုတွေရှိလဲဘလို့မျိုးပုံစံနဲ့အလုပ်လုပ်လဲဆိုတာလေးတွေကိုသိချာနားလည်သဘောပေါက်တော့အောင်ကျွန်တော်ဒီရဲ့သင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်အခုဒါကတော့ကျွန်တော်နမူနာလေးပြပေးဖို့ရာအတွက်ကြိုပြီးတော့မှဆွဲထားတဲ့ဇာတ်လေးပေါ့နော်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့လေ့ကျင့်တဲ့အခါမှာဆိုရင်တော့ကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်တဲ့စာရင်းဖိုင်လေးတွေပေါင်းကျင်တဲ့အခါမှာဆိုလည်းပေါင်းလို့ရတယ်ဒီရဲ့ဇာတ်ဖိုင်လေးကိုကြည့်ဆွဲပြီးတော့မှလည်းတစ်ချက်လောက်ပေါင်းကြည့်လို့ရပါတယ်အခုဒီဘက်ဘေးလေးမှာကျွန်တော်တိတာထင်ရှားစေဖို့အတွက်စမ်းရယ် Subtotal 9ရယ် Subtotal 109ရယ်ဆိုပြီးတော့မှကျွန်တော်3ခုလေးရေးပေးထားပါတယ်လက်ရှိကျွန်တော်ပေါင်းထားတဲ့ဆဲကွက်လေးတွေကိုတော့အစအနေပြန်ပေါင်းပြပေးမှာဖြစ်တဲ့အတွက်ဆက်လက်လေးပေးပြီးတော့ delete နဲ့ဖြတ်လိုက်ပါမယ်အခုဒီမှာလဲကျွန်တော်တို့တူတူပါပဲ delete နဲ့ဖြတ်လိုက်ပါမယ်ကျွန်တော်တို့အရင်ဆုံးတော့ဒီရဲ့ကိန်းဂဏန်းတွေအားလုံးကိုအနှစ်ချုပ်အားလုံးပေါင်း total ရချင်တာဖြစ်တဲ့အတွက်ဒီအကွက်တွေအကုန်လုံးကိုကျွန်တော်တို့ပေါင်းပေးရပါမယ်ပေါင်းတဲ့အခါမှာတော့ပထမနံပါတ်1တစ်ခုကတော့ရိုးရိုး sum formula လေးကိုသုံးပြီးတော့ပေါင်းလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ auto sum နဲ့ပေါင်းလို့လည်းရပါတယ်ကျွန်တော်ကဒီမှာတော့ sum formula ကိုသုံးပြီးတော့မှပေါင်းပါမယ်ညီမျှခြင်းလေးထိုးပါတယ်ပေါင်းမှာဖြစ်တဲ့အတွက် sum sum လို့ရိုက်လိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ ကွင်းလေးစပါတယ်ကွင်းစပြီးသွားပြီဆိုရင်တော့ဒီရဲ့ကိန်းဂဏန်းလေးတွေကိုပေါင်းကျင်တာဖြစ်တဲ့အတွက်ကိုပေါင်းကျင်တဲ့အကွက်လေးတွေကိုမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှဆက်လက်လေးပေးလိုက်လို့ရပါတယ်ဆက်လက်ပေးပြီးသွားပြီဆိုရင်တော့ကွင်းလေးပြန်ပိတ်ပြီးတော့ enter လေးခောက်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ကိန်းဂဏန်းတွေအားလုံးပေါင်းလက် total ကိုကျွန်တော်တို့ရရှိသွားပြီဖြစ်ပါတယ်ဒါကတော့တနည်းဖြစ်ပါတယ်နောက်ထပ်ဒီလိုမှမပေါင်းချင်ဘူးဆိုရင်လည်းကျွန်တော်တို့က subtotal function နဲ့ပေါင်းလို့ရပါတယ်ဒါကြောင့်ကိုယ်ဖြည့်ထုံးမဲ့ဆဲကွက်လေးမှာဆက်လက်လေးပေးထားပါတယ်ညီမျှခြင်းလေးထိုးမယ်ဒီတခါကျွန်တော်တို့ကကိန်းဂဏန်းတွေပေါင်းတာကိုရိုးရိုး sum formula ကိုသုံးပြီးတော့မပေါင်းမင်းနဲ့ subtotal function ကိုသုံးပြီးတော့ပေါင်းမှာဖြစ်တဲ့အတွက် subtotal ဆိုပြီးတော့မှကျွန်တော်တို့ရိုက်ထည့်လိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့တက်လေးခုံလိုက်မယ်တက်ခုံလိုက်တာနဲ့တပြိုင်တည်းသူ့ရဲ့ subtotal function ထဲမှာဆိုရင်သုံးလို့ရတဲ့ပုံစံတွေကကျွန်တော်တို့အများကြီးပဲရှိတယ်ကိုကဘာကိုရှာချင်တာလဲ average တွေကိုရှာချင်တာလား count တွေကိုရှာချင်တာလား maximum minimum တွေရှာချင်တာလားဒီမှာကျွန်တော်တို့ကပေါင်းလက်ကိုရှာချင်တာဖြစ်တဲ့အတွက်9ဆိုတာလေးကိုကျွန်တော်တို့ရွေးပေးထားရပါမယ်ဒါကြောင့်ဒီမှာကျွန်တော်တို့က9ကို click နှစ်ချက်နှိပ်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့9ဆိုပြီးတော့ဝင်သွားပါတယ်ပြီးရင်တော့ comma ကျွန်တော်တို့ကဘယ်ရဲ့ဆဲခွက်တွေကိုပေါင်းချင်တာလဲကိုပေါင်းချင်တဲ့ဆဲခွက်လေးတွေကိုမောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှဆက်လက်လေးပေးလိုက်ပါမယ်ပြီးရင်တော့ကွင်းလေးပြန်ပိတ်အန်တာလေးခောက်လိုက်တာနဲ့ဒီကိန်းဂဏန်းတွေအားလုံးကိုကျွန်တော်တို့ပေါင်းပြီးသွားတာလေးကိုတွေ့ရပါလိမ့်မယ်အဖြေကတော့အတူတူပဲပေါ့နော်ကျွန်တော်တို့ Excel ထဲမှာပေါင်းလို့ရတဲ့နီလန်းတွေကအများကြီးပဲရှိတာဖြစ်တဲ့အတွက်ကိုကြိုက်တဲ့နီလန်းကိုသုံးပြီးတော့မှပေါင်းလို့ရတယ်ရလက်အဖြေကတော့ကျွန်တော်တို့အကုန်လုံးကအတူတူပဲဖြစ်နေမှာပါပဲဒီတော့နောက်တစ်ခုကျွန်တော်တို့ subtotal function တွေကနေ1019နဲ့ကျွန်တော်တို့တွက်ကြည့်ပါမယ်ဒါကြောင့်ညီမျှခြင်းလေးထိုးကြည့်ပါမယ် subtotal လို့ရေးလိုက်ပါတယ်တက်လေးခုံလိုက်ပါမယ်ဒီတခါကျွန်တော်တို့က9နဲ့မတွက်ဘဲနဲ့စကရိုဘာကနေပြီးတော့အောက်ကိုဆွဲကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့နောက်ထပ်109ဆိုတဲ့နေရာမှာလဲ sum formula လေးတစ်ခုထပ်ပြီးတော့ရှိနေပါသေးတယ်ဒါကြောင့်ကျွန်တော်တို့က109နဲ့သုံးမှာဖြစ်တဲ့အတွက်သူ့ကို click နှစ်ချက်နှိပ်လိုက်109ဆိုပြီးတော့ပေါ်ပြီးဆိုရင်တော့ comma လေးခံလိုက်ပါမယ်ပြီးပြီဆိုမှကိုပေါင်းချင်တဲ့ဆဲကွက်လေးတွေကိုဆက်လက်မှတ်ကွင်းလေးပြန်ပိတ်အန်တာလေးခောက်လိုက်တယ်ဆိုရင်တော့ဒီမှာသက်ဆိုင်ရာအဖြေလေးတွေကျွန်တော်တို့ထုတ်ပေးသွားမှာဖြစ်ပါတယ်ရလာတဲ့အဖြေတွေအားလုံးကတော့ကျွန်တော်တို့အတူတူပဲဖြစ်နေပါလိမ့်မယ်ဒါကကျွန်တော်တို့ဒီအောက်မှာအကုန်လုံးကိုပေါင်းလိုက်တယ်ပေါ့နော်ပြီးရင်ဒီဘက်ဘေးမှာလည်းကျွန်တော်ရှင်းပြီးတော့ပြဖို့ရာအတွက်ထပ်ပြီးတော့ပေါင်းလိုက်ပါမယ်
ညီမျှခြင်းလေးတို့ SUM စမ်းဆိုတဲ့ရိုးရိုး formula လေးနဲ့ပဲသုံးပါမယ်ဒါကြောင့်စမ်းလို့ရိုက်ထည့်လိုက်တယ်ကွင်းလေးစပါမယ်ဒီဆဲခွက်တွေကိုပေါင်းမှာဖြစ်တဲ့အတွက်ဆက်လက်မှတ်တယ်ကွင်းပြန်ပိတ် enter လေးခောက်လိုက်ပါမယ်နောက်တစ်ခုကတော့ subtotal function နဲ့ကျွန်တော်တို့သုံးမှာဖြစ်တဲ့အတွက် subtotal ကိုရွေးပါတယ် subtotal ကိုရွေးလိုက်ပါတယ်ဒီထက်ကနေပြီးတော့9ရွေးလိုက်ပါမယ်ကော်မာလေးခံမယ်ကိုပေါင်းခြင်းပဲဆွဲခွက်လေးတွေကိုဆက်လက်မှတ်တယ်ကွင်းပြန်ပိတ်ပြီးတော့ enter ခောက်လိုက်တာနဲ့တပြိုင်နက်သက်ဆိုင်ရာအဖြေလေးတွေထွက်လာပါတယ်ပြီးရင်နောက်တစ်ခုကတော့ညီမျှခြင်းလေးထိုးတယ် subtotal 109နဲ့တွဲကြည့်ပါမယ် subgroup ကနေအောက်ကိုဆွဲဒီမှာကျွန်တော်တို့က109ကစမ်းဆိုတာလေးနဲ့ကျွန်တော်တို့ပေါင်းပါမယ်ကော်မာလေးခံဒီမှာကျွန်တော်တို့ကိုပေါင်းမဲ့ဆဲခွက်လေးတွေကိုဆက်လက်မှတ်ခွင်းပြန်ပိတ် enter လေးခောက်လိုက်တာနဲ့တပြိုင်နက်သက်ဆိုင်ရာကျွန်တော်တို့ကိန်းဂဏန်းတွေရဲ့အဖြေတွေရလဒ်တွေကိုထုတ်ပေးသွားမှာဖြစ်ပါတယ်အကုန်လုံးကတော့ကျွန်တော်တို့ပေါင်းတဲ့နီလန်လေးတွေဖြစ်တဲ့အတွက်အဖြေအားလုံးကတော့မှန်တယ်ဒီမှာကျွန်တော်တို့က3,400,000ကိုကိန်းဂဏန်းလေးပြင်ကြည့်လိုက်ပါမယ်6,000မဟုတ်ပါဘူးကျွန်တော်တို့9,000ပြင်ကြည့်လိုက်ပါမယ်enterလေးခောက်လိုက်ပါမယ်ခောက်လိုက်တာနဲ့တပြိုင်တည်းဒီမှာကျွန်တော်တို့ကတွက်ထားတဲ့ formula တွေအကုန်လုံးကတော့သူကသက်ဆိုင်ရာအဖြေလေးတွေကိုပြောင်းပေးသွားတာကိုတွေ့ရပါတယ်ဒီတော့နောက်တစ်ခုကျွန်တော်တို့ကဒီရဲ့စမ်းဆိုတဲ့ရိုးရိုးပေါင်းတဲ့ပုံစံလေးနဲ့ subtotal function တွေကနေပြီးတော့9နဲ့တွက်တာရယ်109နဲ့တွက်တာရယ်ဒီရဲ့3ခုကကျွန်တော်တို့ဘယ်လိုမျိုးတွေကွာခြားမှုရှိလဲသူတို့တွေကဘယ်လိုအလုပ်လုပ်လဲဆိုတာလေးကိုသိဖို့ရအတွက်ဒီမှာကျွန်တော်တို့ကကိန်းဂဏန်းလေးတွေကိုပြင်ကြည့်လိုက်တဲ့အခါမှာတော့ဘာမှထူးခြားမှုမရှိသေးဘူးဒီတော့ကျွန်တော်တို့ကဒီရဲ့ဆဲခွက်လေးတွေကို fader လေးသုံးကြည့်လိုက်မယ်ဒါကြောင့်ခေါင်းစဉ်လေးတွေကိုဆက်လက်မှတ်ပါတယ် fader ထည့်ဖို့ရအတွက် home tab တွေကနေပြီးတော့မှ fader တွေကနေ fader ဆိုတာလေးတွေကိုဝင်လိုက်ပါတယ်ဒီမှာကျွန်တော်တို့ fader ပုံလေးတွေထည့်လိုက်ပါတယ်ဒီမှာကျွန်တော်တို့ကစရင်းတွေအကုန်လုံးကိုပေါင်းထားတာဖြစ်တဲ့အတွက်ဒီထဲကနေပြီးတော့ကျွန်တော်တို့ထားပါတော့ပန်နဲ့ဖုန်းနဲ့နှစ်ခုကိုပဲကျွန်တော်တို့စစ်ထုတ်ချင်ပါတယ်ဒါမှမဟုတ်ကွန်ပျူတာတစ်ခုတည်းကိုပဲစစ်ထုတ်ချင်ပါတယ်ဆိုရင်ကျွန်တော်တို့ fader button လေးကိုနှိပ်ပြီးတော့ select all ဆိုတဲ့နေရာမှာအမှန်ချင်လေးဖြုတ်ဒီမှာကျွန်တော်တို့ဖုန်းနဲ့ကွန်ပျူတာနဲ့နှစ်ခုကိုပဲရွေးလိုက်ပါမယ် okay နဲ့လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာရိုးရိုးပေါင်းထားတဲ့စမ်းဆိုတဲ့ formula လေးရဲ့ formula လေးကကျွန်တော်တို့အလုံးမလုံးတော့တာကိုတွေ့ရတယ်ပြီးရင်ဒီမှာ subtotal 9နဲ့တွက်တာရဲ့ subtotal 109နဲ့တွက်တာရဲ့ကတော့ကျွန်တော်တို့အလုံးလုံးတာကိုတွေ့ရပါတယ်ဒါကြောင့်ကျွန်တော်တို့ကကိုယ့်ရဲ့လုပ်ငန်းထဲမှာစရင်းတွေကိုပေါင်းတဲ့အခါမှာကိုယ်ကစရင်းတွေကို fader လောက်ပြီးတော့မှစစ်ထုတ်ချင်တာလားဒီလိုမျိုးစစ်ထုတ်လိုက်တဲ့အချိန်မှာသက်ဆိုင်ရာအဖြေတွေကို auto လိုက်ပြီးတော့မှပြောင်းစီချင်တယ်ဆိုရင်တော့ကျွန်တော်တို့က subtotal 9ဒါမှမဟုတ် subtotal 109ကိုကြိုက်တဲ့နီလန်နဲ့ကျွန်တော်တို့ကိန်းဂဏန်းလေးတွေကိုပေါင်းလိုက်လို့ရပါတယ်ရိုးရိုးအပေါင်း formula နဲ့တွက်တယ်ဆိုရင်တော့ကျွန်တော်တို့အခုလိုမျိုး fader စစ်လိုက်တဲ့အချိန်မှာဆိုရင်သူကအလုံးမလုံးနိုင်တော့တာကိုကျွန်တော်တို့တွေ့ရပါတယ်ဒါကတော့နီလန်လေးတစ်ခုပေါ့နော်ပြီးရင်ဒီမှာကျွန်တော်တို့ fader လေးကိုပြန်ပြီးတော့မှ select all လေးပြန်ပေးလိုက်မယ် okay နဲ့လိုက်တယ်ဆိုရင်တော့အကုန်လုံးကပြန်ပြီးအလုံးလုံးတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ်ဒီမှာကျွန်တော်တို့က fader သုံးလိုက်တဲ့အတွက် subtotal 9နဲ့ subtotal 109နဲ့ကနှစ်ခုလုံးကတော့အလုံးလုံးတာကိုတွေ့ရတယ်စမ်းဆိုတာကတော့ရိုးရိုး formula ကိုသုံးပြီးတော့ပေါင်းတဲ့အချိန်မှာဆိုရင်တော့ဘာမှကျွန်တော်တို့ fader ကိုသုံးလိုက်တဲ့အချိန်မှာအလုံးမလုံးတော့တာကိုတွေ့ရတယ်ဒါဆိုရင်ဒီမှာ subtotal 9ရဲ့ subtotal 109ရဲ့ကသူတို့နှစ်ခုကတော့အလုံးလုံးတာမှန်တယ်ဒါဆိုရင်သူတို့နှစ်ခုရဲ့စမ်းသုံးပြုပုံလေးကဘယ်လိုမျိုးနေရာမှာထပ်ပြီးတော့မှကွာခြားမှုရှိလဲဆိုတာလေးကိုထပ်ပြီးတော့ပြပါမယ်ဒီတော့ကျွန်တော်ဒီမှာဆဲခွက်လေးနှစ်ခွက်ကိုကျွန်တော် select လေးမှတ်ပြီးတော့မှ hide လုပ်ကြည့်လိုက်ပါမယ် right click နှိပ်ပါတယ်ဒီထဲကနေပြီးတော့ကျွန်တော် hide ဆိုတာလေးလုပ်လိုက်ပါတယ် hide လုပ်လိုက်တာနဲ့တပြိုင်နက်ဆဲခွက်လေးတွေမှာ hide လုပ်လိုက်ပြီးဆိုတာနဲ့ရိုးရိုးစမ်းဆိုတဲ့ပေါင်းထားတဲ့ formula လေးရဲ့ subtotal 9ရေကကျွန်တော်တို့အလုံးမလုံးတော့တာကိုတွေ့ရပါတယ် subtotal 109နဲ့တွက်ထားတဲ့အကွက်တွေအကုန်လုံးကတော့ကျွန်တော်တို့ဒီမှာသက်ဆိုင်ရာအဖြေလေးတွေကို auto လိုက်ပြီးတော့မှ edit ပြောင်းပေးနိုင်တာကိုကျွန်တော်တို့တွေ့ရပါတယ်ဒီမှာကျွန်တော်တို့က right click လေးနှိပ်မယ်hide ဆိုတာလေးကိုကျွန်တော်တို့လုံးလိုက်တယ်ဆိုရင်တော့အကုန်လုံးကျွန်တော်တို့ပြန်ပြီးတော့မှအဖြေထုတ်ပေးသွားတာကိုကျွန်တော်တို့တွေ့ရပါလိမ့်မယ် right click နှိပ် hide ဆိုတာလေးလုံးလိုက်မယ်ဒီမှာကျွန်တော်တို့အကုန်လုံးကိုအဖြေပြန်ပြီးတော့မှထုတ်ပေးလာတယ်ပေါ့ကျွန်တော်တို့ကဒီရက်ထဲကနေပြီးတော့မှ row number 5ရယ် row number 6ရယ် row number 9ရယ်ကို select လေးပေးလိုက်တယ် right click လေးနှိပ်ပြီးတော့မှဆဲခွက်လေးတွေကိုဖြတ်ပစ်လိုက်တာမဟုတ်ဘဲနဲ့ခဏလောက် hide ထားလိုက်ပါတယ် hide လိုက်တဲ့အချိန်မှာဆိုရင်တော့ရိုးရိုးစမ်းနဲ့သုံးထားတဲ့အဖြေရယ် subtotal 9နဲ့တွက်ထားတဲ့အဖြေရယ်ကလုံးဝကျွန်တော်တို့
update လိုက်ပြီးတော့မလုပ်ပြီးတော့ပဲね subtotal 109နဲ့တွက်ထားတဲ့ဆဲကွက်လေးကတော့ကျွန်တော်တို့အကုန်လုံးကိုတက်ဆိုင်ရာအဖြေလေးတွေကို update လိုက်ပြီးတော့မှပြောင်းပေးတာကိုတွေ့ရပါလိမ့်မယ်ဒါကြောင့်ဒီရဲ့နီလန်လေး3ခုဒီရဲ့ရိုးရိုးစမ်းနဲ့ပေါင်းတာရဲ့ subtotal 9ရဲ့ subtotal 109ရဲ့သူတို့3ခုရဲ့ပေါင်းလက်တွေကတော့အကုန်လုံးကအတူတူပဲဘယ်အချိန်မှာဘယ်လိုမျိုးတွေပြောင်းလဲမှုရှိတယ်သူတို့တွေကဘယ်လိုလုပ်တယ်ဆိုတာလေးတွေကိုတော်တော်များများမသိကြသေးတာဖြစ်တဲ့အတွက်ကျွန်တော်ဒီရဲ့သင်ခန်းစာလေးမှာမျှဝေပေးလိုက်တာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းခွင်မှာကိုကဒီစရင်းတွေကိုပေါင်းရတော့မယ်ပေါ့ပေါင်းတဲ့အခါမှာပုံမှန်အတိုင်းကတော့ကျွန်တော်တို့ရိုးရိုးစမ်း formula လေးကိုသုံးပြီးတော့မှပေါင်းကြတယ်ဒါပေမဲ့ကျွန်တော်တို့ကကိုယ့်ရဲ့လုပ်ငန်းခွင်မှာရိုးရိုးစမ်း formula နဲ့မပေါင်းမနဲ့ကိုယ့်ရဲ့စရင်းတွေကိုတော့ filter လေးတွေနဲ့လည်းဆက်ထုတ်ပြီးတော့ကြည့်ကြတယ်ဒါမှမဟုတ်ကျွန်တော်တို့စရင်းလေးတွေကို hide လုပ်ပြီးတော့လည်းထားခဲ့ခြင်းနဲ့အဖြေတွေမှာပေါင်းခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ subtotal 109 function နဲ့ကျွန်တော်တို့သုံးပေးလို့ရပါတယ်ဒါဆိုရင်တော့ကျွန်တော်တို့ hide ပဲလုပ်လို့ filter နဲ့ပဲဆက်ထုတ်ကျွန်တော်တို့အဖြေတွေကလုံးဝသက်ဆိုင်ရာအဖြေတွေကို update လိုက်ပြီးတော့မှပြောင်းပေးတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်တယ်ဒီရဲ့သင်ခန်းစာလေးကမသိသေးတဲ့သူတွေအတွက်ကျွန်တော်ရည်ရွယ်ပါတယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့လာကြည့်ပေးပါလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Excel ထဲမှာဒီရဲ့ sum formula လေးတွေအသုံးပြုပုံကိုကောင်းကောင်းနားလည်သဘောပေါက်သွားပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE တန်းဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာလေးတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့ကျင့်နေပါတယ်လေ့လာနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ